hay là hiện ác sắc lẽ chuồn hay hay là còn nuôi India cái này mà nè giờ thằng làm nhiêu này tụi mà xin đi đấy chim yêu đã tự u thằng nào cho video yes càng go chân vay là xe này nhân này bài mà sẽ còn gì bạc tài này ngã gì này bông chơi tài khai cái là cháu tập hợp với ngã u tít sông kia vào đấy chân vay là xe này nhân này lý này quay quen cho mà chơi quan tài đi miêu sa tông gì mét tròn đi này miêu sa nasi này thằng nào cho quen tuyên go ngã chân đẹp này bông chơi tài khai cái là tụi xe bỏ tàu này xe mình u tít sông cái đấy luôn chim yêu đã tự u xe này biểu số quân sĩ thủ sáng thanh này gặp biểu vào đấy tại khai mục tuyến tôm chú cái bông này ha bị ngã xe gà này tia cha thi cái bác sĩ này nè em bên bông này phải ra cho thằng nào cho tuyến ngã sau út chỗ này thi cái bác sĩ cái này lưu tu sắp cho vào đây ông ấy đâu có đi ông cụ bà ngã xe này nè con này cha mà xem f thằng nào chụp cổ bị phô số đi rồi đó bị phá cổ xe lấy cổ nông thà ra xí đấy đấy bị phá ở đây cái đó là không thể phô ra đấy luôn ကျွန်တော်တို့ကတော့ညနေပေါ့เนาะဒါပေမဲ့ကျွန်တော်တို့ရဲ့တကယ်အရေးကြီးတဲ့အဆောက်အဦဒီပါတီကတော့အာထိခိုက်မှုတော့မရှိဘူးပေါ့တိုက်ခိုက်မှုအတွင်းတည်ဆုံခဲ့ရတဲ့ချင်းမျိုးသားတပ်မတော်ကရဲဘော်၃ဦးနဲ့ရဲမင်း၂ဦးကိုကျွန်တော်ရိုက်လာစဲနဲ့ညပိုင်းမှာတချို့ခဲ့တယ်လို့သိရပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုဟာနယ်နိမိတ်ချင်းကန့်နေတဲ့အိန္ဒိယနိုင်ငံအတွင်းကိုပုံ
ဒီနေ့ကျွန်တော်တို့ကလေလေကျောင်းနဲ့လာတိုက်ခဲ့တဲ့စုပေမဲ့လေချင်းမျိုးသားတအူဌာနချုပ်ဝီတိုရီယာစကန်ကိုအောက်ပြီးကငါးရင်းနဲ့နဲ့ခုနှစ်ရက်ကြာမှာရှိနေတဲ့ချင်းမျိုးသားတအူဌာနချုပ်ဝီတိုရီယာစကန်ကိုနေ့အကုန်ထိအပြစ်ခတ်ရစဲမယ်လို့စစ်တပ်ရဲ့ပြောဆိုချက်ဟာလိင်ညာတသက်ဖြစ်နေတယ်လို့ကြားကာလချင်းမျိုးသားတိုင်ပင်ခံကောင်စီကမနေ့ကညာပိုင်းမှာထုတ်ပြန်ထားပါဗျာ ဒီထဏာချုပ်ကူတရုတ်ကလေလေကျောင်းနဲ့လာတိုက်ခဲ့တဲ့စုပေမဲ့လေကျွန်တော်တို့ရဲ့တော်လိုင်းကြီးစိတ်တော်လိုင်းကြီးရဲ့ဒီမှာကျွန်တော်တို့စစ်ကောင်တို့ကလုံးဝအဟံတမ်းမဖြစ်ဘူးကျွန်တော်တို့ကဒီစစ်တော်လိုင်းကြီးမှာပါဝင်ဖို့ကအင်အားတကူအနေနဲ့ပဲကြီးဟာကိုကျွန်တော်တို့ကတော့အမြင်နေပါလေ အဲ့အရေးကြောင့်ကတော့တက်ဆက်တာမရှိဘူးနော်ကိုပီတူကကျွန်တော်တို့ကိုလက်တိုက်ကြည့်နေတာပေါ့ပီတူကစိတ်ဆိုးတော့တာဖြစ်တယ်စစ်ကောင်စီကိုမုန်းလေအဲ့လိုဖြစ်တယ်ကြောင်ခဲ့ပါပီတူအားနဲ့အတူအားကောင်းတယ်လို့ဖြစ်တာပေါ့ဘယ်လိုဖြစ်ဖြစ်သူဘယ်လိုပဲတိုက်တိုက်ဘယ်လိုပဲညှိပညာပဲစုံစုံပီတူကကိုဖိတ်ကနဲ့ပါနေတယ်အဲ့ဒါကျွန်တော်တို့အတွက်အာအားပြီးတရားကိုအားပြီးကိုပြန်လောင်းနေတ
lana di mishi bimale, tan nine siye piwane, tung bian tua melo, sarantaniga, piovare. Siena tanajo go, takabu pinsin, ilepjimasin ha, noimbala, lazan by mapian, labi, and now nala jama, second sivaga, takalada, piabare. Bigger noimbala shianigare, siena tanajo, tamahado, nemigo, lijogane, takamuri, puro cabime, tikamu, tazoniam shibulu, siena baga, topo, piosu, tavare. ချင်းမျိုးသားတအူးဟာတနင်္ဂနွေနေ့ပြခတ်တိုက်ခိုက်မှုကြောင့်စည်ရဲ့သဘောတူစာချုပ်NCA ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပေမဲ့စစ်တပ်အာဏာသိမ်းမှုကိုအတီလင်းကန့်ကွက်ပြီးမြို့သားညီညွတ်ရေးအစိုးရ NGO နဲ့ပူးပေါင်းဆောင်ရွက်နေတဲ့လက်နက်ကိုင်အဖွဲ့တစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။